ခဏလေးတရားထိုင်မယ်နော်တရားထိုင်မယ်ဝင်လေထွက်လေခဏလုံမယ်ခဏလေးတော့ဘာမှရဖို့မဟုတ်ဘူးတမာတိရဖို့လည်းမဟုတ်ဘူးတမာတိရဖို့ဆိုရင်ရိပ်သာသွားမှာနော်အဲတမာတိရဖို့မဟုတ်ဒီမှာခဏချင်းရဖို့ပဲ စိတ်ကလွင့်နေတယ်စိတ်ကဟိုရောက်ဒီရောက်ဖြစ်နေဆိုတဲ့ဟိုရောက်ဒီရောက်လုံနေတဲ့စိတ်နဲ့ဘာလို့မှာတော့သူနဲ့ကနက်ရှင်ရှိရမယ်။အော်ဒီမှာစိတ်ကရက်စလက်စ်ဖြစ်နေတယ်ဖြစ်နေတာပါလား။ဆိုပြီးတော့သူ့ကိုတိလိုက်။သူ့ကိုတိပြီးတော့သူ့ကိုတိတဲ့အခါမှာ distress ဖြစ်ရင်လူကfight and flight mode ထဲဝင်တတ်တယ်။fight ဆိုတာကဒီလိုဟိုဒီဒီပြေးနေတဲ့စိတ်နဲ့သွားပြီးတော့ fight လုပ်တတ်တယ်။သွားပြီးတော့ရန်ဖြစ်တတ်တယ်။ မဟုတ်လား fly ဆိုတာကသူဒီဟိုဒီပြေးနေတဲ့စိတ်ကိုကို control လုပ်လို့မရတဲ့ခါကျတော့စိတ်တွေပြဲပြီးတော့ဒါမကြည့်ချင်တာကိုထွက်ပြေးချင်တယ် fight and flight အဲ့လို fight လုပ်တာလဲမနိုင်ဘူး fly လုပ်တာလဲမနိုင်ဘူးဒီစိတ်ကဒီလိုပဲဆက်ပြီးတော့လုပ်နေတယ်အဲ့ဒါကို psychology သူတို့ထပ်ပြောတာ freeze fight flight and freeze အဲ့ဒါမျိုးတွေဆို freeze out of frozen လို့ function တော့မရနိုင်လောက်အောင်ဆက်ဖြစ်သွားတာပေါ့အဲကြောင့် fight မလုပ်နဲ့ fly မလုပ်နဲ့ဖြစ်ပေါ်လာတဲ့ဒီစိတ်အနေထားလေးကိုတိရုံမဲ့တိလိုက်ပါတိပြီးတော့အဲ့မှာ emotion တွေပါ emotion တွေဖြစ်တော့မကျေနပ်တဲ့ emotion တွေဖြစ်လာ frustrated ဖြစ်တဲ့ emotion တွေဖြစ်လာ worry တွေလာ stress တွေလာခန္ဓာကိုယ်က ညောင်းညာနေတာလားအိုက်နေတာလားအဲ့ဒါမျိုးတွေဖြစ်ရင်ဖြစ်တာကိုအတိလေးကပ်ပေးထားလိုက်ပါဖြစ်တဲ့နေရာဖြစ်တာလေးနဲ့အတိညာနဲ့ကပ်ပေးထားလိုက် you place mindfulness in the experience so that it becomes a mindful experience when they dwell in it chachanana shushai pa ဘုန်းတို့ 15 မိနစ်လောက်တရားထိုင်မယ် when they 20 go control လုပ်တဲ့ပုံစံမျိုးနဲ့မလုပ်ပါနဲ့သူနဲ့ connection ရှိအောင်ပဲကြိုးစားပါ when they 20 when they 20 သူကိုယ်ပဲပုံစံမျိုးဖြစ်အောင်ဒီပုံစံမျိုးဖြစ်အောင် control လုပ်ခြင်းနဲ့အကျင့်တွေ habit တွေပေါ်လာရဆိုရင်လည်းပဲ သူ့ကိုအကြောင်းအကောင်းအကျိုးအကောင်းအဆိုးမူဝေဖန်ပဲနဲ့သူ့ဖြစ်စဉ်ကိုဖြစ်စဉ်အတိုင်းပဲသိလိုက်ပါ
ဖြစ်ပေါ်လာတဲ့ emotion တွေကိုသိအောင်ပဲလိုက်တည်ပေးပါ uncomfortable emotion တွေလည်းဖြစ်တတ်တယ်စိတ်တွေလွင့်တာလည်းဖြစ်တတ်တယ်တည်ငြိမ်နေတဲ့ emotion တွေဖြစ်တတ်တယ်ဘာပဲဖြစ်ဖြစ်သူတို့ကို judge မလုပ်ပဲနဲ့ judgment တွေမဖြစ်စေပဲနဲ့ရှိကိုရှိတိုင်းပဲလက်ခံလိုက်ပါခန္ဓာကိုယ်ရဲ့နေထားလည်းပဲတတိလေးနဲ့ကရုဏာ compassion နဲ့ကြည့်ပေးပါဘယ်မှာလဲခန္ဓာကိုအတင်းသွားပြီးတော့တွန်းမခိုင်းပါနဲ့ကရုဏာနဲ့ကိုယ့်ရဲ့ခန္ဓာကိုကြည့်ပါကြည့်ပေးပါ automatic အတွေ့တွေ auto mind တွေမကြမ်းကြဖြစ်နိုင်တယ်ဖြစ်တယ်ဆိုရင်လည်းပဲအဲ့ဒီကိုယ်အတွေ့နဲ့ကိုယ်ပြန်ပြီးတော့ရမ်းမဖြစ်နိုင်ကိုယ်တွေ့အဲ့လိုဖြစ်နေတဲ့အချိန်မှာအတားလေးလက်ခံလိုက်ပါတခြားလူတွေလည်းဒီလိုပဲအတွေ့အကြုံမျိုးတွေပြည်နေကိုယ်တယောက်ထဲမဟုတ်ဘူးကိုယ်တယောက်ထဲမဟုတ
chain si ba pi 35 minutes